င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတက်ဆက်ပေးပါမယ်။နိုင်ငံတော်ဝန်ကပြည်သူတွေကိုပြစ်မှတ်ထားတပ်ဖြတ်နေတဲ့လေကြောင်းတိုက်ခိုက်မှုတွေမှာစစ်တပ်ကအမျိုးသမီးတိုက်လေမှုတွေကိုရာထူးတိုးစုပေးစနစ်နဲ့တွင်တွင်ကြဲကြဲအသုံးပြုနေပါတယ်။အာဆီယံအတွင်းမြန်မာရေးသဘောထားကွဲလွဲမှုတွေနဲ့ရွေးကောက်ပွဲအတိမတ်ပြုရေးမပြုရေးရှေ့မတိုးနောက်မဆုတ်တာအပြေရှာရန်ခက်ခဲနေစေဖြစ်ပါတယ်။အမေရိကန်သမ္မတထရန့်ရဲ့ငြိမ်းချမ်းရေးဘုတ်ဖွဲ့ကဂါဇာပြန်လည်ထူထောင်ရေးအတွက်ဒေါ်လာ9ဘီလီယံထောက်ပံ့မယ်လို့ကြေညာတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြန်မာနိုင်ငံတဝန်းမှာပြည်သူတွေကိုပြစ်မှတ်ထားတပ်ဖြတ်နေကလေကြောင်းတိုက်ခိုက်တဲ့စစ်စင်ရေးတွေမှာစစ်တပ်ကလေတပ်အရာရှိအမျိုးသမီးတိုက်လေယာဉ်မှုတွေကိုရာထူးတိုးစုပေးစနစ်နဲ့တွင်တွင်ကြဲကြဲအသုံးပြုနေရလို့လေတပ်သတင်းမြစ်တအုပ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။အရင်ကတိုက်လေယာဉ်အုပ်တွေမှာအမျိုးသားလေတပ်အရာရှိတွေကိုပဲအဓိကအသုံးပြုခဲ့ပေးမယ်လေ2022ခုနှစ်ကနေစတင်ပြီးအမျိုးသမီးလေယာဉ်မှုတွေကိုပါတိုက်ခိုက်ရေးအတွက်လေ့ကျင့်သင်ကြားပြီးနေရာပေးလာခဲ့တယ်လို့လည်းဆိုပါတယ်2025ခုနှစ်အတွင်းမှာတော့အမျိုးသမီးလေယာဉ်မှုတွေကိုတိုက်လေယာဉ်အုပ်တွေထဲထည့်သွင်းကတိုက်ခိုက်ရေးအဓိကလေယာဉ်မှုတွေအဖြစ်အသုံးပြုလာနေပြီလို့လည်းသိရပါတယ်အရင်ကတော့တွဲဖက်လောက်ပဲသုံးခဲ့တာပေမဲ့လည်းအခုတော့တိုက်လေယာဉ်အုပ်တွေထဲမှာအဓိကလေယာဉ်မှုတွေအဖြစ်အသုံးပြုနေပြီးတိုက်ခိုက်မှုနဲ့ပြန်တမ်းမှုစွမ်းရည်ဘုံကျဲနိုင်မှုပေါ်မူတည်ပြီးအမျိုးသားလေတပ်အရာရှိတွေနဲ့ဒန်းတူအပြိုင်ယာရူတိုစုပေးစနစ်တွေကိုလည်းကျင့်သုံးနေရလို့လေတပ်သတင်းမြစ်လေလာသူသတင်းမြစ်ကပြောပါတယ်။ဒါအပြင်စစ်တပ်ကအမျိုးသမီးလေတရွဲတွေကိုလေ့ကျင့်မွေးထုတ်နေရမှာတိုက်လင်ရင်ပိုင်းလော့ဖြစ်တာမက MI-17 နဲ့ MI-35 ရဟတ်ယာဉ်ပိုက်လော့တွေအဖြစ်ပါတပတ်ကိုအနည်းဆုံး10ဦးဝန်းကျင်မွေးထုတ်နေရလို့လည်းသိရပါတယ်။ဒီလိုစစ်လေရင်တွေနဲ့ဘုံကျဲပစ်ခတ်တဲ့စစ်စင်ရေးတွေမှာအမျိုးသမီးလေတရဲတွေကိုလေ့ကျင့်သင်ကြားအသုံးပြုလာတာဟာအကြမ်းဖက်စစ်ကောင်းဆောင်မဲအောင်လှိုင်ရဲ့ဓာတ်ရိုက်ညွှန်ကြားချက်အရဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ဒီတစ်ခါမှာတော့ဖိလစ်ပိုင်နိုင်ငံက2026ခုနှစ်အတွက်အာဆီယံဥက္ကဋ္ဌတာဝန်ကိုလက်ခံယူပြီးတဲ့နောက်မှာတော့ပထမဆုံးအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုပြုလုပ်ခဲ့ပေမဲ့လည်းမြန်မာစစ်တပ်ကျင်းပတဲ့ရွေးကောက်ပွဲကိုအတိအမှတ်မပြုဆိုတဲ့အပေါ်သဘောတူညီချက်မရှိဘဲအခုချိန်မှာအတိအမှတ်မပြုသေးဆိုတဲ့မတင်မကျဆုံးဖြတ်ချက်နဲ့ပဲအစည်းအဝေးဟာပြီးဆုံးခဲ့တယ်လို့ The Straits Times သတင်းစာမှာဖော်ပြထားကြရသိရှိရပါတယ်။လေ့လာသူတွေကတော့အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမှာမြန်မာအရေးပေါ်သဘောထားကွဲလွဲမှုတွေပြင်းထန်နေစေဖြစ်တဲ့အတွက်ကြောင့်လက်ရှိချိန်ထိရှေ့မတိုးနောက်မဆုတ်တာအခြေအနေထဲမှာပဲရှိနေစေဖြစ်တယ်လို့လည်းသုံးသပ်ကြပါတယ်။ကျွမ်းကျင်သူတွေပြောဆိုချက်အရမြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံအတွင်းမှာအဓိကအားဖြင့်အုပ်စု၃စုခွဲထွက်နေပြီးပထမအုပ်စုကတော့ရွေးကောက်ပွဲရလဒ်မှာအားနည်းချက်တွေရှိပေမဲ့လည်းပြောင်းလဲမှုလုပ်ငန်းစဉ်တစ်ရပ်အဖြစ်မြင်ပြီးရှေ့ဆက်ချင်တဲ့နိုင်ငံတွေရှိနေရလို့လည်းသတင်းမှာဖော်ပြထားပါတယ်။ဒုတိယအုပ်စုကတော့ရွေးကောက်ပွဲကိုလက်ခံလိုက်မယ်ဆိုရင်စစ်အစိုးရရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုမျက်နှာသာပေးသလိုဖြစ်သွားမယ်လို့စိုးရိမ်နေတဲ့နိုင်ငံတွေလည်းရှိနေရလို့ဆိုထားပါတယ်။တတိယအုပ်စုကတော့အာဆီယံအနေနဲ့ရွေးကောက်ပွဲကိုအတိအမှတ်မပြုဘဲမြန်မာစစ်တပ်နဲ့လှုပ်ဝက်တန်တမန်ဆက်ဆံရေးဆက်လုပ်နေတဲ့နိုင်ငံတွေဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းမှုနောက်ပိုင်းမှာအာဆီယံကဘုံသဘောတူညီချက်၅ချက်ကိုလမ်းပြမြေပုံကိုချမှတ်ခဲ့ပြီးစစ်ကောင်းဆောင်တွေကိုအစစ်မြင့်အစည်းအဝေးတွေမှာမဖိတ်ကြားဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါပေမဲ့အခုချိန်ထိအဲ့ဒီ၅ချက်ကိုအကောင့်ထဲဖော်နိုင်တာမရှိသေးသလိုအခြေအနေတိုးတက်မှုမရှိသေးတဲ့အခြေအနေမှာသာရှိနေပါတယ်။ဖိလစ်ပိုင်နိုင်ငံကမြန်မာအရေးကိုဦးစားပေးဖြစ်ထည့်သွင်းထားတယ်လို့ပြောပေမဲ့လည်းအခုလိုအဖွဲ့အတွင်းသဘောတူညီချက်မရနိုင်တာကအာဆီယံရဲ့စည်းလုံးညီညွတ်မှုနဲ့ယုံကြည်စိတ်ချရမှုကိုထိခိုက်စေနိုင်တယ်လို့ကျွမ်းကျင်သူတွေကသတိပေးထားပါတယ်။လက်ရှိအချိန်မှာတော့မြန်မာရွေးကောက်ပွဲပေါ်အာဆီယံရဲ့တစုတစည်းတဲ့သဘောတူညီချက်မထွက်ပေါ်သေးပဲအနာဂတ်မှာဘယ်လိုဆက်လက်ရွေးလျားမလဲဆိုတာစောင့်ကြည့်ရမယ့်အခြေအနေတည်းဖြစ်နေစေလည်းဖြစ်ပါတယ်ရှင်။ကချင်ပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။
ကချင်ပြည်နယ်ဖားကန့်မြို့နယ်လုံခင်းနယ်မြေရဲစခန်းကိုရှင်းလင်းချေမှုန်းပြီးတဲ့နောက်မှာတော့ KIA ဦးဆောင်တဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဟာပြန်လည်ဆုတ်ခွာပေးလိုက်တယ်လို့ဖားကန့်စစ်ရေးသတင်းမြစ်ကပြောပါရယ်။ဖေဖော်ဝါရီလ14ရက်နေ့မနေ့အစောပိုင်း2 လောက်ကနေစတင်ပြီးလုံခင်းကျွေးရအုပ်စုငင်းချမ်းတာယာခေါ်ခွန်စာကုန်းမှာရှိတဲ့လုံခင်းနယ်မြေရဲစခန်းကို KIA ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးမနေ့9နာရီလောက်ထိတိုက်ပွဲပြင်းထန်ခဲ့လို့လည်းသိရှိရပါတယ်။အဲလိုဝင်ရောက်တိုက်ခိုက်နေချိန်မှာစစ်ကူအင်အားနဲ့လက်လက်ကြီးပစ်ကူတွေမပေးနိုင်အောင်လုံခင်းကျေးရွာအုပ်စုရမ်းချက်ရွာမှာရှိတဲ့စစ်တပ်စခန်းနဲ့မြောက်ကုန်းဘက်ကစစ်တပ်စခန်းတွေအပါအဝင်ဖားကန့်မြို့နယ်နီးစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုလည်းပိတ်ဆို့တိုက်ခိုက်ထားတယ်လို့လည်းဆိုထားပါတယ်။တိုက်ပွဲဖြစ်ပွားနေစဉ်မှာစစ်တပ်ဘက်ကလေကြောင်းရန်တတိပေးချက်ထွက်လာတဲ့အတွက်ခိတ္တရနာခဲ့ရပြီးညနေပိုင်းမှာထပ်မံတိုက်ခိုက်ခဲ့ရမှာညပိုင်းထိတိုက်ပွဲဟာပြင်းထန်ခဲ့ပြီးလုံခင်းနယ်မြေရဲစခန်းအဆောက်အုံတွေလုံးဝမကြံတော့ပဲပျက်စီးသွားတယ်လို့သိရပါတယ်။ရဲစခန်းတဲ့အထိဝင်ရောက်တိုက်ခိုက်တာမဟုတ်ပဲအပြင်ဘက်ကနေဖိအားပေးပစ်ခတ်ခဲ့တာဖြစ်ပြီးအဆောက်အုံမကြံတော့တဲ့အခြေအနေထိချေမှုန်းခဲ့ပြီးတဲ့နောက်မှာတော့နေရာအသီးသီးကနေပြန်လည်ဆုတ်သွားတာလို့လည်းသတင်းမြစ်ကပြောပါတယ်။ KIA ပူးပေါင်းတပ်ဖွဲ့တွေပြန်လည်ဆုတ်သွားပြီးတဲ့နောက်မှာတော့အကြမ်းဖက်စစ်တပ်ဘက်ကရောက်လာတဲ့စစ်ကူတပ်ဖွဲ့တွေထဲမှာ SNA ရှမ်းနီတပ်ဖွဲ့ဝင်တွေလည်းပါဝင်လာပြီးလုံခင်းနယ်မြေရဲစခန်းနီမူလာတန်းစာတင်ကျောင်းအတွင်းငင်းချမ်းသာရွာလမ်းမကြီးနဲ့ဖုန်ကြီးကျောင်းဘက်တွေမှာနေရာယူထားကြတယ်လို့လည်းသိရှိရပါတယ်။အဲလိုနေရာယူထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကို KIA ပူးပေါင်းတပ်ဖွဲ့တွေက drone နဲ့တိုက်ခိုက်နေပြီးပောက်ကွဲတံ3-5ချိန်ခန့်ကြားနေရတယ်လို့လည်းပြောပါတယ်။ဖားကန့်မြို့နယ်မှာဇန်နဝါရီလ25နေ့ကနေစတင်ပြီးတိုက်ပွဲတွေပြင်းထန်လာခဲ့ပြီးစစ်တပ်စခန်းတွေနဲ့စစ်ကြောင်းတွေကို KIA ဦးဆောင်တဲ့တော်လှန်တပ်ဖွဲ့တွေကတိုက်ခိုက်တယ်လို့စစ်တပ်ဘက်ကလည်းဖားကန့်တမြို့နယ်လုံးကိုထိန်းချုပ်နိုင်ရေးအတွက်ကြိုးပမ်းနေတယ်လို့လည်းတော်လှန်သတင်းမြစ်တွေကပြောပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းမြန်မာနယ်စပ်တနင်္လာရီတိုင်းဗုတ်ပြင်းမြို့နယ်ရွာဟိလူနယ်ကြားဆောင်တပ်စခန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ရမှာစစ်တပ်ဘက်က2ဦးဟာတေသွားတယ်လို့ဗုတ်ပြင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ဖေဖော်ဝါရီလ14ရက်နေ့မနက်10:45မိနစ်ဝန်းကျင်လောက်မှာရွာဟိလူနယ်ကြားဆောင်တပ်စခန်းကစစ်တပ်စစ်ကြောင်းကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးထိတွေ့တိုက်ပွဲကမိနစ်20လောက်ကြာခဲ့လို့လည်းသိရှိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာစစ်တပ်ဘက်က2ဦးဟာတေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့လည်းဆိုထားပါတယ်။တော်လိုင်းဘက်ကတော့ပုတ်ပြင်းမြို့နယ်ပကဖရဲဘော်တူဟာမြင့်မြတ်စွာကြာဆုံးခဲ့ရပြီးကြာဆုံးရဲဘော်ကိုအပြန်လဲတဲဆောင်ကဆုတ်ခွာသွားခဲ့ရတယ်လို့လည်းပြောပါတယ်။အဲဒီတိုက်ခိုက်မှုကိုပုတ်ပြင်းမြို့နယ်ပကဖကော့တောင်းခရိုင်အမှတ်1တပ်ရင်းတပ်ခွဲ2နဲ့ KTLA ဗိုလ်ချုပ်မြအထူးတပ်ရင်းပူးပေါင်းအဖွဲ့တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့တနင်္သာရီတိုင်းထဲမှာအခုတလောစစ်ရေးအခြေအနေတွေတော်တော်တင်းမာနေပြီးတနင်္သာရီမြို့နယ်လက်သစ်ရွာကိုစစ်တပ်ကဝင်ရောက်မီးရှို့ဖျက်ဆီးခဲ့တဲ့အတွက်နေအိမ်100ကျော်လောက်ပြာကျသွားရတယ်လို့ KNU ဘိတ်တဝဲခရိုင်ထုတ်ပြန်ချက်နဲ့ဒေတာစစ်ရေးသတင်းမြစ်တွေကပြောပါရယ်ဖေဖော်ဝါရီလအစပိုင်းကနေစတင်ပြီးဘိတ်ကနေအင်အား600လောက်ပါတဲ့စစ်ကြောင်းတစ်ကြောင်းဟာတနင်္သာရီမြို့နယ်အတွင်းကိုဝင်ရောက်လာပြီးကျေးရွာတွေကိုဇက်တိုက်စီးနင်းနေတာကြောင့်တော်လန်တပ်ဖွဲ့တွေနဲ့တိုက်ပွဲတွေပြင်းထန်နေရလို့လည်းသိရှိရပါတယ်။တိုက်ပွဲတွေကအခုချိန်ထိဆက်လက်ဖြစ်ပွားနေသေးပဲလို့လည်းသိရပါတယ်။ဖေဖော်ဝါရီလ23ရက်နေ့မှာတော့ဘာတိုက်ပွဲမှာဖြစ်ပွားတာမျိုးမရှိပဲလက်သစ်ကျေးရွာကိုဝင်ရောက်ပြီးနေအိမ်100ကျော်ကိုမီးရှို့သွားတယ်လို့လည်းဒေသစစ်ရေးသတင်းမြစ်တွေကပြောပြပါတယ်။အဲဒီလိုကျေးရွာတွေကိုပြစ်မှတ်ထားတိုက်ခိုက်လာတဲ့အတွက်ရွာသားတွေကရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရှိရပါတယ်။အလားတူတရချောင်းမြို့နယ်ဘက်မှာလည်းစစ်ရေးတင်းမာနေပြီးကျေးရွာတွေကိုလေရင်နဲ့တိုက်ခိုက်တာတွေလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလုပ်နေရလို့ဒေသသတင်းမြေတွေကပြောပါတယ်။ဘိတ်တဝဲလမ်းပိုင်းမှာဖေဖော်ဝါရီလ10ရက်နေ့ကနေစတင်ပြီးစစ်ကြောင်းထိုးလာရကနေတိုက်ပွဲတွေပြင်းထန်ခဲ့ပြီးရဲ့နောက်ပိုင်းမှာကျေးရွာတွေကိုဇက်တိုက်ခိုက်နေတာလို့လည်းဆိုထားပါတယ်။ဖေဖော်ဝါရီလ12ရက်နေ့ညနေပိုင်းမှာလည်းမင်းတပ်ရွာဘက်ကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့လို့လည်းသိရှိရပါတယ်။အခုလိုကြေးရွာတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်ဒေသခံပြည်သူတွေအကုန်လုံးနှီးပါးဟာဘေးလွတ်ရာကိုထွက်ပြေးနေရပြီးဖုန်းလိုင်းတွေလည်းပြတ်တောက်နေရလို့လည်းဆိုထားပါတယ်။ဒါအပြင်လောင်းလုံးမြို့နယ်ဘက်ကစစ်ကူတွေကိုလည်းတရချောင်းဘက်ကိုထပ်မံပို့ဆောင်နေရလို့သိရှိရပြီး
မြေပြင်တိုက်ပွဲတွေပိုပြီးပြင်းထန်လာနိုင်တယ်လို့ဒေသစီးရေးသတင်းမြင်တွေကပြောထားပါတယ်ရှင်ဒီတစ်ခါမှာတော့ရန်ကုန်မြို့မှာတင်မောသားအရာရှိတင်နန်းတက်နေတဲ့ကိုခန့်စီသူကိုစစ်တပ်ကစစ်မှုထမ်းဖြစ်ပေါ်တာဆွဲဖမ်းဆီးသွားတယ်လို့သူ့ရဲ့မိတ်ဆွေတွေကပြောပြပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့မှာသူကမိသားစုရှိရာစလင်းကြီးမြို့နယ်ကိုပြန်လာတဲ့အချိန်မှာစကိုင်းမြို့တဲကစစ်စေးဂိတ်တစ်ခုမှာဖမ်းဆီးခံလိုက်ရတာလို့လည်းသိရှိရပါတယ်။ကိုခန့်စီသူဟာမိသားစုကိုအဓိကထောက်ပံ့ကျွေးမွေးနေသူတယောက်လည်းဖြစ်တယ်လို့သူ့မှာဇနီးနဲ့အသက်1နှစ်3လသာရှိသေးတယ်။သမီးလေးတယောက်ရှိပြီးမိခင်ဖြစ်သူကလည်းသားတယောက်ထဲကိုပဲအားကိုးနေရတာဖြစ်ပြီးမိသားစုရဲ့စာဝတ်နေရေးနဲ့ကျန်းမာရေးကိစ္စအားလုံးကိုသူကပဲတာဝန်ယူထားရပြီးဇနီးနဲ့မိခင်2ယောက်စလုံးကျန်းမာရေးမကောင်းဘူးလို့လည်းသိရပါတယ်။အဲဒီလိုဖမ်းဆီးခံရပြီးရဲ့နောက်မှာတော့ဖေဖော်ဝါရီလ14ရက်နေ့မှာဇနီးဖြစ်သူမတ်ဖြူသင်းခိုင်ကစကိုင်းခရိုင်နဲ့စကိုင်းမြို့နယ်ပြည်သူ့စစ်မှုထမ်းစင့်ခေါ်ရေးအဖွဲ့ထံကိုစစ်မှုထမ်းတာဝန်ကိုခိတ္တယာယီဆိုင်းငံ့ပေးဖို့ကအတနာခံစာတင်ပို့ထားတယ်လို့လည်းသိရပါတယ်။ဒါပေမဲ့အခုထိတာဝန်ရှိသူတွေဘက်ကတစုံတရာအကြောင်းပြန်ကြားသေးတာမရှိဘူးလို့လည်းမိတ်ဆွေတွေကပြောပါတယ်။ဒါအပြင်ကိုခန့်စီသူရဲ့ကျမ်းမာရေးအခြေအနေဟာဆိုင်ကယ်မတော်တဆဖြစ်ထားတဲ့အတွက်ခြေထောက်မှာစတီယိုထည့်ထားရတဲ့အခြေအနေရှိနေရလို့လည်းသူမိတ်ဆွေတွေကပြောပြပါတယ်။လက်ရှိမှာတော့ကိုခန့်စီသူကိုအမှတ်33ချင်းမြန်တပ်မဌာနချုပ်အတွင်းမှာဖမ်းဆီးထားရလို့ကြားသိရပြီးမိသားစုဝင်တွေကိုလည်းတွေ့ခွင့်မပေးသေးသလိုတရားဝင်အသိပေးအကြောင်းကြားတာမျိုးလည်းမရှိသေးဘူးလို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့ဝက်လက်မြို့နယ်ရှားကွဲရွာလမ်းစုံမှာရှိတဲ့ကုံစုံဆိုင်တစ်ဆိုင်ကိုအကြမ်းဖက်စစ်တပ်ဘက်က drone နဲ့မီးလောင်ပုံကျဲချတိုက်ခိုက်ခဲ့တဲ့အတွက်နေအိမ်နှလုံးဟာမီးလောင်နေရလို့ဝက်လက် information နဲ့ network တာဝန်ခံကုံမုံတိုင်းကပြောပါတယ်။ဖေဖော်ဝါရီလ15ရက်နေ့မွန်းလွယ်12:44မိနစ်လောက်မှာရှားကွဲရွာအနောက်ဘက်တောကြီးတောတိုက်အနီးကိုရောက်ရှိနေတဲ့စစ်ကြောင်းက drone တစ်စီးအသုံးပြုပြီးအမှတ်3ကားလမ်းမကြီးအရှိပဲရှားကွဲလမ်းဆောင်တောင်ဘက်မှာရှိတဲ့တောက်ပကျဲကုန်းစုံဆိုင်ပေါ်ကိုမီးလောင်ပုံကျဲချခဲ့တာလို့လည်းသိရှိရပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်နေအိမ်နှလုံးဟာမီးလောင်နေပြီးစစ်ကြောင်းကရှားကွဲရွာအနောက်ဘက်တောကြီးတောတိုင်အနီးမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေရဲ့တောတဲတွေကိုပါဝင်ရောက်မှွေနှောက်ပြီးပစ္စည်းတွေကိုယူဆောင်သွားတယ်လို့လည်းဆိုထားပါတယ်။ယူသွားတဲ့ပစ္စည်းတွေကိုထုံးဖို့ရွာဘက်ကိုကားနဲ့တည်သွားတယ်လို့လည်းသိရှိရပါတယ်။လက်ရှိမှာလည်းအနီးနားကကြေးရွာတွေကိုလက်လက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတယ်လို့လည်းပြောပါတယ်။ဖေဖော်ဝါရီလ17ရက်နေ့ကလည်းဝက်လက်မြို့နယ်အရှိမြောက်ပိုင်းကြေးရွာတွေမှာစစ်ကြောင်းထုံးမှုတွေရှိခဲ့ပြီးထုံးဖို့ရွာရှားကွဲရွာရေကမိုးရွာရွာတဲ့ရွာလက်ဖို့စိတ်ရွာနဲ့တစ်စိတ်ရွာတွေမှာတပ်ဖြန့်ထားတာကြောင့် AR မြကမ်းဘေးကြေးရွာတွေကပြည်သူထောင်ချီဟာထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရှိရပါတယ်။အော်တိုဘာလကုန်ပိုင်းကနေစတင်ပြီးအခုဖေဖော်ဝါရီလအထိဝက်လက်မြို့နယ်တွင်ကျေးရွာအများအပြားဟာမီးရှို့ဖျက်ဆီးခံထားတယ်လို့လည်းဒေသခံတွေကပြောပြပါတယ်။အလားတူစိတ်ဖြူမြို့နယ်ညောင်ကွေးဝကျေးရွာအနီးမှာလည်းဒီနေ့လေကြောင်းတိုက်ခတ်မှုတစ်ခုဖြစ်ပွားခဲ့တယ်လို့လည်းဒေသခံတွေကပြောပြပါတယ်။တိုက်ပွဲမရှိဘဲလေကြောင်းနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးဘုံ3လုံးကျဲချသွားတယ်လို့လည်းဆိုထားပါတယ်။လက်ရှိမှာသိရတဲ့လောက်ကတော့ပြည်သူထိခိုက်ဒဏ်ရာရှိမှုမရှိသေးဘူးလို့လည်းသိရပေမဲ့လည်းနေအိမ်ပျက်စီးမှုရှိမရှိကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့လည်းဒေသခံပြည်သူတို့ကပြောပြပါတယ်။ပြည်သူတွေကိုလည်းစစ်ကြောင်းနဲ့လေကြောင်းအန္တရာယ်တွေကိုသတိပြုနေထိုင်ကြဖို့သတိပေးထားပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။နိုင်ဂျီးရီးယားမြောက်ပိုင်းမှာဆိုင်ကယ်စီးလက်နက်ကိုင်တွေကရွာစဉ်လှည့်လည်တိုက်ခိုက်မှုကြောင့်လူ32ဦးထက်မနည်းဟာသေဆုံးသွားပါတယ်။ပြီးခဲ့တဲ့စနေနေ့ကနိုင်ဂျီးရီးယားနိုင်ငံနိုင်ဂျာပြည်နယ်အတွင်းကကျေးရွာ3ရွာကိုဆိုင်ကယ်စီးလက်နက်ကိုင်အုပ်စုတွေကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာကြောင့်အ ਨੇ ဆုံးပြည်သူ32ဦးဟာသေဆုံးခဲ့ရပြီးလူအများပြားလဲအဖမ်းဆီးခံလိုက်ရတယ်လို့ဒေသခံတွေနဲ့ရဲတပ်ဖွဲ့ကပြောပါတယ်။ဒီတိုက်ခိုက်မှုဟာနိုင်ဂျာပြည်နယ်ဘော့ဂူနယ်မြေထဲမှာဖြစ်ပွားခဲ့တာပါ။လက်နက်ကိုင်တွေဟာတွန်ဂါမာဂရီကျေးရွာကိုအရင်ဝင်ရောက်စီးနင်းပြီးအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာဖြစ်တယ်လို့လူ6ဦးကိုလည်းတပ်ဖြတ်ခဲ့ပါတယ်။အိမ်နောက်မှာတော့ကွန်ကိုဆိုကျေးရွာကိုဆက်လက်ဝင်ရောက်ပြီးမနေ့အစောပိုင်း6နာရီလောက်မှာလူမြင်မရွေးရန်တမ်းပစ်ခတ်ခဲ့တာကြောင့်အဲ့ဒီကျေးရွာ100ထဲမှာတွင်လူ26ဦးထက်မနည်းဟာထပ်မံသေဆုံးခဲ့ရပါတယ်။မျက်မြင်သက်သေတွေရဲ့အဆိုအရလက်နက်ကင်တွေဟာရဲစခန်းတွေကိုမိရှို့တာ
လူတွေကိုတနက်နဲ့ပစ်တက်တာအပြင်တချို့ကိုလေလီးတက်ဖြတ်တာမျိုးအထိရရဆက်ဆက်လှုပ်ဆောင်ခဲ့ကြတာပါ AFP သတင်းဌာနရဲ့ဖော်ပြချက်အရဆိုရင်သေဆုံးသူအရေအတွက်ဟာ38ဦးအထိရှိနိုင်ပြီးလက်ရှိမှာလည်းပျောက်ဆုံးနေသူတွေများပြားနေရလို့လည်းသိရပါတယ်ဒီတိုက်ခိုက်မှုကိုကျူးလွန်သူတွေဟာ ISIS နဲ့ဆက်နွယ်တဲ့အဖွဲ့တွေဒါမှမဟုတ်ပြန်ပေးဆွဲငွေညှစ်နေတဲ့ဂိုင်းစတားတွေဖြစ်နိုင်တယ်လို့လည်းယူဆနေကြပါတယ်ဒီနယ်မြေဟာဘိုကိုဟာရန်နဲ့အယ်ကိုင်းဒါဆက်နွယ်တဲ့အဖွဲ့တွေခိုအောင်ရာတောနဲ့ကြီးတွေနဲ့ထိစပ်နေတဲ့နေရာလည်းဖြစ်နေပါတယ်လက်ရှိမှာတော့နိုင်ဂျီးရီးယားအစိုးရဟာနိုင်ငံအတွင်းကလုံခြုံရေးချင်းချောက်မှုတွေကိုထိန်းချုပ်နိုင်ဖို့စ조사နေရတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကလည်းနိုင်ဂျီးရီးယားအနေနဲ့ခရစ်ယာန်ဘာသာဝင်တွေကိုကာကွယ်ပေးဖို့ပြက်ကွက်နေရလို့ဝေဖန်ထားတာကြောင့်ဖိအားတွေနဲ့ရင်ဆိုင်နေရပါတယ်။ဒါပေမဲ့ကျွမ်းကျင်သူတွေကတော့ဒီလုံခြုံရေးအကျက်တဲဟာခရစ်ယာန်ရောမွတ်စလင်ဘာသာဝင်တွေကိုပါခွဲခြားမှုမရှိပဲဘေးဒုက္ခပေးနေတာလို့လည်းထောက်ပြထားပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်သမ္မတထရန့်ရဲ့ငြိမ်းချမ်းရေးဘုတ်အဖွဲ့ကဂါဇာပြန်လည်ထူထောင်ရေးအတွက်ဒေါ်လာ9ဘီလီယံထောက်ပံ့မယ်လို့ကြေညာလိုက်ပါတယ်။အရှေ့လဲပိုင်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးသမ္မတဒေါ်နယ်ထရန့်ရဲ့ထူးခြားတဲ့လှုပ်ရှားမှုတစ်ခုဖြစ်အဲ့လိုကြေညာလိုက်တာပါ။သမ္မတထရန့်ကသူ့အသစ်ဖွဲ့စည်းထားတဲ့ Board of Peace ငြိမ်းချမ်းရေးဘုတ်အဖွဲ့အနေနဲ့စစ်ပွဲကြောင့်ပျက်စီးသွားတဲ့ဂါဇာဒေသကိုပြန်လည်တည်ဆောက်ဖို့အတွက်အမေရိကန်ဒေါ်လာ9ဘီလီယံထောက်ပံ့ပေးဖို့ကတိပြုထားတယ်လို့တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်။အဲ့ဒါတင်မကသေးပဲဂါဇာဒေသတည်ငြိမ်ရေးနဲ့ရဲတပ်ဖွဲ့တာဝန်တွေအတွက်နိုင်ငံတကာကဝန်ထမ်းပေါင်းထောင်နဲ့ချီပြီးစစ်လွတ်သွားမယ်လို့လည်းဆိုထားပါတယ်။ဒီအစီအစဉ်ကိုတော့လာမယ့်ကြာသပတေးနေ့ဝါရှင်တန် DC မှာကျင်းပမဲ့ဘုတ်အဖွဲ့ရဲ့ပထမဆုံးအစည်းအဝေးမှာတရားဝင်ကြေညာသွားမှာပါ။ထရန့်ကတော့ဒီ Board of Peace အဖွဲ့ဟာသမိုင်းမှာအကျိုးသက်ရောက်မှုအရှိဆုံးနိုင်ငံတကာအဖွဲ့အစည်းဖြစ်လာလိမ့်မယ်လို့လည်းယုံကြည်နေပါတယ်။အခုလောလောဆယ်မှာတော့အင်ဒိုနီးရှားနိုင်ငံကဂါဇာဒေသငြိမ်းချမ်းရေးနဲ့လူသားချင်းစာနာမှုဆိုင်ရာလုပ်ငန်းတွေအတွက်သူတို့ရဲ့တပ်ဖွဲ့ဝင်8000လောက်ကိုဇွန်လကုန်မှာအသင့်ဖြစ်အောင်ပြင်ဆင်ထားမယ်လို့လည်းပထမဆုံးအကြိမ်ကတိပေးထားပါတယ်။ဒါဟာထရန့်အတွက်တော့ပထမဆုံးရရှိတဲ့ခိုင်မာတဲ့ကတိကဝတ်တစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့ဂါဇာဒေသကိုပြန်လည်တည်ဆောက်ဖို့ကတော့မလွယ်ကူလှပါဘူး။ကုလသမဂ္ဂနဲ့ကမ္ဘာ့ဘဏ်တို့ရဲ့ခန့်မှန်းချက်အရဂါဇာကိုအရင်တိုင်းပြန်လည်ဖြစ်ဖို့အတွက်အမေရိကန်ဒေါ်လာဘီလီယံ80လောက်ကုန်ကျနိုင်တယ်လို့လည်းသိရှိရပါတယ်။အခုထရန့်ရဲ့အစီအစဉ်ကတော့ဂါဇာမှာဟာမတ်စ်အဖွဲ့ရဲ့အုပ်ချုပ်မှုကိုအဆုံးသတ်ပြီးနိုင်ငံတကာတပ်ဖွဲ့တွေနဲ့လုံခြုံရေးယူဖို့ရွေးထားတာလည်းဖြစ်ပါတယ်။ထူးခြားတာတစ်ခုကတော့သမ္မတထရန့်ဟာဒီဘုတ်အဖွဲ့ကိုအသုံးချပြီးကုလသမဂ္ဂ UN ကိုကြော်ဖြတ်ကကမ္ဘာပြဿနာတွေကိုဖြေရှင်းဖို့စ조사နေရလည်းဖြစ်ပါတယ်။အဲဒါကြောင့်ဥရောပကအမေရိကန်ရဲ့မဟာမိတ်နိုင်ငံအချို့ကတော့ဒါဟာကုလသမဂ္ဂလုံခြုံရေးကောင်စီကိုရှင်ပြိုင်ဖို့စ조사တာလားဆိုပြီးတန်တရားဝင်နေကြတဲ့အတွက်ကြောင့်ဒီအဖွဲ့တွေကိုဝင်ဖို့ညှင်းဆန်နေကြတာမျိုးတွေလည်းရှိနေပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဂါဇာဒေသအနှံ့အစ္စရေးတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေတာကြောင့်အနည်းဆုံးပါလက်စတိုင်း17ယောက်ဟာသေဆုံးသွားတယ်လို့စစ်ရုံဘက်ကပြောပါတယ်။ဒီတိုက်ခိုက်မှုတွေဟာအပြည့်အခက်ရဲစဲသဘောတူညီချက်ကိုချိုးဖောက်ပြီးဆက်လက်လွတ်ဆောင်နေရလို့လည်းဆိုထားပါတယ်။တနင်္ဂနွေနေ့မှာအစ္စရေးတပ်တွေကဂါဇာမြောက်ပိုင်းဂျာဘာလီယာဒုက္ခသည်စခန်းထဲမှာလူတွေခိုလုံနေတဲ့တဲတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ပြီးအနည်းဆုံး9ဦးဟာသေဆုံးသွားရတယ်လို့လည်းအဂျာဇီးရာကိုစစ်ရုံသတင်းမြစ်တွေကပြောပြပါဗျ။တောင်ပိုင်းခန်းယူနစ်အနောက်ဘက်မှာလည်းတိုက်ခိုက်မှုတွေကြောင့်အနောက်ထပ်အနည်းဆုံး9ဦးဟာသေဆုံးခဲ့လို့လည်းဆိုထားပါတယ်။ဒါအပြင်ဂါဇာမြို့အရှေ့ဘက်တဲအယ်ဟာဝါရက်ကွက်မှာပါလက်စတိုင်းအစ္စလမ်ဂျီဟတ်လက်နက်ကိုင်အဖွဲ့ရဲ့တပ်မှုလဲအစ္စရေးတိုက်ခိုက်မှုကြောင့်သေဆုံးခဲ့ရပါတယ်။ဟာမတ်စ်ပြောရေးဆိုခွင့်ရှိသူကဒီတိုက်ခိုက်မှုတွေကိုအသစ်တကျင်းလူအစုလိုက်အပြုံလိုက်တပ်ဖြတ်မှုလို့ခေါ်ပြီးရာဇဝတ်မှုဆိုင်ရာအရှိန်မြင့်ခြင်းလို့လည်းပြစ်တင်ရှုံချခဲ့ပါတယ်။သူကတော့ဒီလိုလှုပ်တာဟာမြေပြင်ပေါ်မှာသွေးဆိုးနေတဲ့အခြေအနေတစ်ခုကိုတမင်ဖန်တီးချင်တာဖြစ်ပြီးဂါဇာမှာငြိမ်းချမ်းရေးတည်ဆောက်ဖို့အတွက်ကြိုးပမ်းနေတဲ့အဖွဲ့အစည်းတွေအားထုတ်မှုတွေအလုံးအတိတ်ပဲမရှိဘူးဆိုတဲ့ message ပို့လိုက်တာလို့ပြောပါတယ်။ပြည်အခက်ရက်စဲရေးကိုလိုက်နာရမယ်လို့လူတိုင်းပြောနေကြပေမဲ့လည်းအစ္စရေးဘက်ကတော့တိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်နေရလို့လည်းသူကပြောပါတယ်။အော်တိုဘာလ10ရက်နေ့ကနေစတင်ပြီး
အကျိုးသက်ရောက်ခဲ့တဲ့အမေရိကန်နဲ့ကာတာကြားဝင်ညှိနှိုင်းပေးထားတဲ့အပြစ်အခတ်ရဲစဲသဘောတူညီချက်နောက်ပိုင်းကနေစတင်ပြီးအစ္စရေးတိုက်ခတ်မှုတွေကြောင့်ပါလက်စတိုင်း600ကျော်သေဆုံးခဲ့ရပြီး1600ကျော်ဟာဒဏ်ရာရှိထားတယ်လို့လည်းသိရှိရပါတယ်။အစ္စရေးဘက်ကလည်းဟာမတ်စ်ကသဘောတူညီချက်ချိုးဖောက်တယ်လို့စွပ်စွဲထားပြီးသူတို့ဘက်ကစစ်သား၄ဦးဟာသေဆုံးခဲ့တယ်လို့လည်းပြောပါတယ်။တစ်ချိန်တည်းမှာပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ကသူ့ဖန်တီးထားတဲ့ Board of Peace လို့ခေါ်တဲ့အဖွဲ့ရဲ့ပထမဆုံးအကြိမ်အစည်းအဝေးကိုကြာသပတေးနေ့မှာဝါရှင်တန် DC မှာကျင်းပမယ်လို့လည်းကြေညာခဲ့ပါတယ်။ Truth Social မှာသူရေးထားတဲ့ post အရအဖွဲ့ဝင်နိုင်ငံတွေကစစ်ဒဏ်ခံထားရတဲ့ဂါဇာကိုပြန်လည်တည်ဆောက်ဖို့အတွက်ဒေါ်လာ9ဘီလီယံကျော်ကတိပြုထားပြီးလုံခြုံရေးနဲ့ငြိမ်းချမ်းရေးထိန်းသိမ်းဖို့အတွက်နိုင်ငံတကာတည်ငြိမ်ရေးတပ်ဖွဲ့နဲ့ဒေသခံရဲတပ်ဖွဲ့ထဲကိုလူထောင်ချီပို့ဖို့ကတိပြုထားတယ်လို့လည်းဆိုထားပါတယ်။အမေရိကန်ဘက်ကနိုင်ငံတွေကိုဒီ Board of Peace ထဲကိုဝင်ဖို့အတွက်ဒေါ်လာ1ဘီလီယံပေးဖို့တောင်းဆိုထားပြီး UAE ကပထမဆုံးကတိပြုထားတယ်လို့လည်းသတင်းတွေထွက်နေပါတယ်။ကူဝိတ်လည်းပါဝင်လာနိုင်တယ်လို့လည်းဆိုထားပါတယ်။ကျန်တဲ့3နိုင်ငံကိုတော့မကြေညာသေးပါဘူး။အစပိုင်းမှာဒီအဖွဲ့ကိုဂါဇာစစ်ပွဲအဆုံးသတ်ဖို့ရွေးခဲ့ပေမဲ့လည်းအခုတော့ကမ္ဘာတဝန်းပဋိပက္ခတွေကိုဖြေရှင်းပေးဖို့အတွက်ပိုမိုကျယ်ပြန့်တဲ့လုတ်ပိုင်ခွင့်ရယူလိုနေတဲ့သဘောမှာရှိနေပြီးအမေရိကန်ဘက်ကကုလသမဂ္ဂကိုကြော်လွှားဖို့ကြိုးစားနေတာမျိုးထင်မြင်ချက်တွေလည်းရှိနေပါတယ်။အမေရိကန်ရဲ့မိတ်ဖက်နိုင်ငံအချို့ကတော့ဒီအဖွဲ့ထဲမဝင်ဘူးလို့သိရပါတယ်။ Trump ကလည်းဟာမတ်စ်အနေနဲ့လက်နက်အပြည့်အဝချက်ချင်းဖျက်သိမ်းရေးကတိကိုလိုက်နာရမယ်လို့လည်းပြောကြားထားပါတယ်။ဟာမတ်စ်ပြောရေးဆိုခွင့်ရှိသူကတော့ Board of Peace အနေနဲ့အစ္စရေးကိုအပြစ်အခတ်ရဲစဲချိုးဖောက်မှုတွေရပ်တန့်စေဖို့ဖိအားပေးတင်ပြီးသဘောတူထားတာတွေကိုမနှောင့်နှေးပဲအကောင့်ထဲပေါ်စေဖို့တွန်းအားပေးတင်တယ်လို့လည်းတောင်းဆိုခဲ့ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။